မင်္ဂလာပါဒီနေ့ကျွန်တော် Rainbow Friends Chapter 2 New Update ကိုကျွန်တော်စပေးသွားမှာပဲဖြစ်ပါတယ်ဆိုတော့ဖိုတူတာအနေနဲ့ဒေါင်းဆော့ရဲဆိုတာပဲဒီတရားဝဲရှိပါတယ်အနောက်မှာတော့အများကြီးပဲဆော့ရဲတာဆိုတော့စဆော့လိုက်ကြရအောင်ယေးစစပုံးမယ်တာတာတာဟိုကောင်စစပုံးနဲ့အီးပေါင်တယ်ဆိုစစပုံးပြီးတဲ့ဘာဆက်ဖြစ်လာမလဲမသိအော်ခုမှစားဟာအဲ့ဒါ Scary Mary တိုင်းပဲခုမှကိန်းရစားကောင်းတယ်စတဲ့စားမယ်စားပြီနော်ဘလို့ဖြစ်ပြီးဒီနားမှာလာတက်နေရတာတက်တော့တက်နေရနော်အော်ရပြီလုံးနေရပြီDone! Come la, tome, sodame. Game start. Sodame. Da-da-da-da. Ya, toya ne sa spawn ha. Ngana ko au pi ne. Oh, aku ma pa le ha. Oh, ho na ma OG ကကြီးနဲ့တဲတန်ဖြတ်။ OG ကတော့ကကြီးနဲ့တဲတန်ဖြတ်။ဟုတ်ပြီ။ဟာဒါလည်းမပြတ်ပါလားတဲ့။အော်ကျွန်တော်တို့ရောက်လာပြီပေါ့။ဥမာကျွန်တော်ဟဲ့အော်ကြော်ချမလိုက်တယ်တယောက်ကအေးပါဟာဆိုတော့မီဒီလေးလိုက်ရှာရမယ်ကျွန်တော်မီဒီလေးလိုက်ရှာမီဒီလေးကအော်ဟိုမှာမီဒီပုံတွေ့ပြီညာလေးဟာသူတို့ဘယ်သွားကြလဲသူတို့လည်းမီဒီရှာကြဖြစ်မှာအော်သူတို့ဒီမှာမီဒီရနေငါဒီမှာ0မီဒီပဲရတယ်ရောက်ရေးလို့မီဒီကဘယ်နားမှာပတ်ရှာရမှာလဲဟာဟိုနားမှာgreen အဲ့ကောင်ပုံနဲ့မရောက်ဖျောင်းနေပုံနဲ့မပုံနဲ့ပြေးတော့အော်ငါမသေတော့မဲကန်ကောင်းလို့ငါသူ့လက်နဲ့သွားမထိတာမြက်ပြေးဒီကြောင်နဲ့မြန်ဝင်ရမယ်ပြုံးနေမှာရဲ့ပြေးဒီနားမှာလာတက်နေသေးပြေးအစိမ်းကောင်ကြီးက green နဲ့သူ့နာမည်ကအော်မနန်းတော်ကြီးရှိရဟာအော်ဟိုမှာမီဒီလုံးဟာတယောက်တေသွားကြီးတဲ့ဘာမှမလုပ်ရဘူးတယောက်ကတေသွားကြီးကောင်းတယ်အော်မီဒီမဟုတ်ပါဘူးဟာငါမီဒီလည်းမဟုတ်ဘာလဲဟာနားလေးအော်ဒီမှာဟို blue ထိုင်တဲ့နေရာရောက်သွားပြီ blue သိရမလားတရေတယောက်တေသွားပြန်ပြီတရေကြာနေလေရောက်ရေးလို့မတေကြပါနဲ့အောင်မလေးတေဝိုင်းငါမတေဝိုင်းဒါပဲ pop 2 pop